ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးပေါ်တွင်29ရက်17လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောစီမီးစာကုံ၍မိငိမ့်ပုံတန်ရောဇနိယတုတ်တရားတော်ပါမှုအသက်သက်ဆင်ကျလို့မျိုးလို့ဆင်လို့ပြန်လို့မသုံးနိုင်ဘူးဆိုတာကပါရမှုအဲဒီကံငါးပါးတဲ့ကြည့်ခဲ့တာမရှိတော့ဘူးပါရမှုကြည့်ခဲ့တာလည်းမရှိတော့ဘူးလို့မှတ်ထားဒါဖြင့်အဘာရဏုပတိနောခန္ဓာငါးပါးပါရနှစ်သက်တယ်ဖြစ်ခင်တယ်ကျန်တယ်လို့ဒီနေတဲ့ပုဂ္ဂိုလ်များတဏှာပဝတိတိုင်းပါကြပါအတ္တရတို့ဘုရားဇနီးတုတ်ဟောသည်ခန္ဓာငါးပါးကိုတာယာတဲ့ပုဂ္ဂိုလ်ခန္ဓာငါးပါးပေါ်နဲ့တာယာတော့တဏှာလားတဏှာလားလို့ဖြင့်ဥပါဒဏ်နဲ့ကံပြီးဇာတိပြီးသရာတွေမရဏတွေဒါတွေပုံလာမှာဒါပေမဲ့ဇာတိသရာမရဏဆိုတဲ့တရားနှစ်ခုအဆိုးဆုံးတရားနှစ်ခုကသာယာတဲ့နှစ်သက်တဲ့အထုတ်တဲ့ဆိုတဲ့တဏှာဥပါဒံကံဇာတိသရာမရဏဒီကဲလိုလာရမှုခန္ဓာငါးပါးကိုတာယာလို့လားဒါနဲ့ခန္ဓာငါးပါးကိုတာယာအပ်တဲ့ဝတ္ထုပစ္စည်းတဏှာဒီတာယာတဲ့သဘောတရားလို့ဆိုလို့ရှိရင်ပန်တယ်လို့သုံးတဲ့ကြမှာအဲ့တော့ဥပါယရနဲ့ဒုတိယခန္ဓာဇာတိဒုတိယခန္ဓာရပြီးဇာတိတရမရဏဖြစ်ရပထမခန္ဓာကိုသာယာဆွဲလန်းအထုတ်လို့ဒုတိယခန္ဓာရပြီးဇာတိတရမရဏဒါဒုတိယခန္ဓာကျဒီဘက်ကသာယာရဲနေတဲ့တဲ့အထုတ်မဲ့ဆိုပြီးခန္ဓာရတဲ့နဲ့ဒါပြန်ခန္ဓာရှိရတဲ့ခန္ဓာရတဲ့ပုဂ္ဂိုလ်များသည်ဒီခန္ဓာရှိရဒီဇာတိတရမရဏခန္ဓာကြီးပြန်ရတာဒီသုံးခုလည်းပဲလို့ခန္ဓာငါးပါးကိုတရားဆွဲလန်းအထုခြင်းကြောင့်ဒုတိယခန္ဓာရလို့ဝန္ဒနာပြီဒုတိယခန္ဓာကိုတစ်ခါဒီသုံးခုနဲ့တရားဆွဲလန်းတဲ့အထုတဲ့ခြင်းတတိယခန္ဓာရဒါပြန်ခန္ဓာရဲ့ဆင့်သွားတဲ့လက်တွေကိုရှာလို့ရှိရင်သူတို့သုံးခုလည်းပြောပါပထမခန္ဓာဘောဒုတိယခန္ဓာဆင့်ဒုတိယခန္ဓာဘောတတိယခန္ဓာဆင့်အသေးဘောသေးဆင့်အသေးဘောသေးဆင့်အသေးဘောသေးဆင့်ဆင့်လို့လည်းဒီတရားတွေသဘောပါအသေးဘောသေးဆင့်ကတဏှာဥပါဒံကံပဲအသေးဘောသေးဆင့်ကဘယ်လိုတဏှာဥပါဒံကံပဲဒါကနဲ့ကြောင့်အသေးဘောသေးဆင့်ပြီးဒီကလာကျွတ်နေကြပါလိမ့်မလဲလို့မေးတဲ့အခါကျလို့ရှိရင်အာရိမနုပတိမလားလို့အတ္တရနုပတိပါရပြီးပါရလို့ရှိအပြစ်ကလည်းမရှိဘူးအသေးဘောသေးဆင့်ပေါ်တော့နော်အပြစ်ရှိလိုက်ရင်အသေးဘောသေးတယ်ပါရလို့ရှိလိုက်ဒီဘောသေးဆင့်အသေးဘောသေးဆင့်မယ်ဆိုတော့ရှင်းရှင်းလင်းပေါ်ဒါကအတ္တရနုပတိတော့ဘာမင်းအသေးဘောကနဲ့ကြောင့်သေဆင်းကြပါလိမ့်မလို့ဆရာဘုန်းကြီးကမေးတယ်ဘုရားမေးလိုက်ရင်လက်ရှိခန္ဓာ၅ပါးကိုတဏှာဥပါဒံကံနဲ့တဏှာနဲ့ပါရတဲ့ဥပါဒံကသုံးဆံတိုင်းလိုက်ကံကသုံးဆံတိုင်းအထုဒါကြောင့်နောက်ဆုံးသေခန္ဓာပေါ်သေခန္ဓာပေါ်လာပြီးသေတယ်နဲ့ပဲဒါကြောင့်သူတို့ဒီအာရှဂါမိအသေးပေါ်သေဆင်းတဲ့တရားသုံးခုလို့ဆိုလို့ရှိရင်လောဘအသေးကိုလုံးတဲ့တရားသုံးခုပထမအသေးခန္ဓာပေါ်မှာဒုတိယအသေးခန္ဓာဆင်းတဲ့ဆင်းအောင်လို့ကသူတို့ပဲဒီခန္ဓာမသာချပြီးဒီခန္ဓာမသာဒီပေါ်ရောက်အောင်မဲဘူးဒါဖြင့်သူတို့ဒီအာရှဂါမိတရားသုတိပရိသေတို့ရပြန်ပြဆိုတာဆိုနေတယ်သုတိပရိသေတို့ရပြန်ပြလို့သူဆိုလိုက်လို့ရှင်တဲ့ဒါဖြင့်ကြောင့်သုတိပရိသေတို့ရောက်ချောင်းကြည့်ဘုန်းကြီးတရားဓမ္မတွေအထုံနေကြပါလိမ့်မလဲလို့ပြောတဲ့အခါကျတော့ရငါလောကီကြောက်ရလောကီမှာပြမိတကူမိစားကူမိဘတွေရှင်မင်းလေးဆွမ်းခံမှာပေါ့
မိစ္ဆာကုံမိစ္ဆာလေရှိကုံရှိတတ်မယ်ဒီမိဘတော့မမြင်ဘူးနော်မိစ္ဆာကုံကုံမနည်းမိစ္ဆာလည်းပြင်ပါဗျာရှိကုံမနည်းရှိတတ်ပြင်မယ်ဆိုရင်ဒီမိဘတော့မြင်တော့ကြဒီမှာလည်းခန္ဓာရူပမိစ္ဆာကိုတဏှာရူပရှိတာထက်ပြင်ကြမယ်ဆိုတော့တွားဘယ်တော့မှဇာတိုံသရာဟောမရဏဟောဆိုတာမိတော့ရပ်ပါခန္ဓာကမိစ္ဆာနဲ့တဏှာကရှိနေတယ်သဘောကျတဏှာရူပရှိခန္ဓာရူပမိစ္ဆာနဲ့တွဲတာပြီဂုံထက်ပြီဂုံထက်ပြီဂုံထက်ပြီတာနဲ့လို့ရှင်တန်တရားကဆုံးမယ်မြို့ကိုကြီးသိမယ်ဟုတ်ပါနဲ့သူပြောတယ်သူပြောတယ်ဥမာတဏှာရှိနေတယ်ခန္ဓာကြီးကမိစ္ဆာနေတယ်ဇရိကမရဏတွေအုံတောင်းတယ်တူတယ်ကွာအဲဒါဘဒ္ဒရာတွေလည်းပထမခန္ဓာလည်းဖြစ်ခင်မြန်တယ်ဖြစ်ခင်လို့ပဲမိစ္ဆာကြီးဖြစ်လာတယ်မိစ္ဆာကြီးဖြစ်လာပြီးဇရိကမရဏတောင်းတယ်အဲဒီခန္ဓာကြီးကိုလည်းတစ်ခါခင်မြန်တယ်ဆိုတော့ရှိဖြစ်တယ်ရှိဖြစ်လို့ရှိရင်တခါဒုတိယခန္ဓာကြီးကမိစ္ဆာလဲတယ်ဒုတိယခန္ဓာမိစ္ဆာလဲတယ်မလဲဘူးဒါပေမဲ့ရှင်းရမိစ္ဆာနဲ့လဲပြီးမသိကာလပတ်လို့ဒီမျိုးကြီးဘုံတောင်းနေတဲ့ဖြစ်တယ်ဒါမှချွေးလို့ရစမမြင်ဘူးတင်တာဗျာသဘောကျဒါပြန်ဘုန်းကြီးတို့ဒီကဓမ္မတွေဘာလို့ဘုရားဆိုရနေလို့ရှိကုန်ရှိမတဲ့မိစ္ဆာကိုမိစ္ဆာမလဲနဲ့အလိုလိုမြင်ရရှိကုန်ရှိမတဲ့မိစ္ဆာကိုမိစ္ဆာမလဲနဲ့သူကမြင်တယ်။ဒီမှာလည်းလက်ဆောင်ရှိကုန်ရှိတဲ့နဲ့လက်ဆောင်မိစ္ဆာကိုမိစ္ဆာလဲတဲ့လက်ဆောင်အဲဒီလက်ဆောင်ကိုရှင်းနေလို့ရှင်းတယ်ကျွန်တော်တို့ခန္ဓာကိုပြုလို့ကြည့်ရလက်ကာလမှာတဟုံးတောင်းနေတဲ့ဥစ္စာကိုငြိမ့်နေတယ်လို့ဆိုရမယ်လို့သို့တော့ခဏတော့အရှင်ကရှိကုန်ရှိထည့်ရတာချမ်းသာမိစ္ဆာကိုမိစ္ဆာလဲရတာစိတ်တို့အလုပ်ထင်တယ်ရှိကုန်ရှိထည့်တယ်လို့ဘာဥစ္စာနဲ့တော့ကိုယ့်လိုကိုကျန်တယ်မိစ္ဆာကိုမိစ္ဆာလဲတယ်လို့ကိုယ့်လိုကိုထင်တယ်ဘုရားရဲ့ကျမ်းနယ်မှုတွေကားလို့ဆိုလို့ရှိရင်ဘုရားရှင်အယူမိုက်တွေအတန်းတွေအလုပ်ကွာအလုပ်ဆင်လမ်းဆင်ဘုခက်တုံးလို့နော်ဟုတ်တယ်ဒီလိုလုပ်ရမယ်ဘုရားရှင်မိုက်များတဲခက်ပါရရခန္ဓာကိုသင်မြန်တယ်ဆိုရင်ရှိနောက်ခန္ဓာတော့ရှိခဲ့တယ်နောက်ခန္ဓာကြီးရတဲ့ကတဏှာဝါဒကံနဲ့ခန္ဓာကြီးတစ်ခုလုံးပြန်တောက်ပြန်တာပဲမိရသတိစရာမရဏနဲ့တဟုံးတောက်နေတဲ့ခန္ဓာကြီးကိုမမြင်မြန်ဘူးဆိုလို့ရှိရင်မမြင်လို့ခင်မြန်တာဒုတိယခန္ဓာတတိယခန္ဓာတော့ရှိခဲ့ပါတောင်းတာတောင်းတဲ့ခန္ဓာကြီးပေါ်ပေါ်လာတယ်ဒါလည်းဖြင့်ဒီမိဘကုံကိုလုံးဝလဲရတယ်မလဲရဘူးလားဒါကတရားတော်ရှိတဲ့မိဘကုံမိဘတဲ့ဒီလိုကကျွန်တော်တို့ပြုလို့ရဝေသမားတွေလို့ဘာကြရူဝေကံမိတ်တဲ့ပုဂ္ဂိုလ်အလုပ်ကျင်းဝေကံမိတ်တဲ့ပုဂ္ဂိုလ်အလုပ်ဒါကြောင့်အများရတာကဒီကုံရလိုက်ပါလားမိသားကုံရလိုက်ပါလားဘာဖြစ်လဲဟိုဒီလိုကရိုးရရိုးရ။ဒါတော့မျိုးရိုးရတယ်ဒီကုန်းရှိပြရတယ်လို့ပဲဒီလိုရိုးရလို့မိစ္ဆာကမိစ္ဆာလဲရတယ်လို့ဟာရိုးရလို့ဖြစ်ပြီးတော့နေတော့ဒီလိုမျိုးတွေတော့နေမိသားစုတွေတော့ပြေးမလဲလို့မေးမှန်းရှိတယ်။ဒီကုန်းကနေရှိတယ်မိစ္ဆာကုန်းကနေမိစ္ဆာလဲဘယ်တော့ခဏလည်းဒီလိုတောင်းနေမေးကြဟောင်းတောင်းနေမေးကြငင်းကြပေးကြသိမ့်ကြရှိနေမှာမရှိဘူးအဲ့ဒါကျွန်တော်တို့ကဘုံဘဝသူတောင်းတာကရှိကြတယ်ဘ
ဘုံဘဝပေါ်လာတယ်ကမိတာပေါ့ဘုံဘဝသူကောင်းတာရှိတဲ့တောင်းတာရှိပေါ့တဏှာနဲ့တောင်းဟုတ်လားခန္ဓာကြီးပေါ်လာတာမိတာလေအပြင်ရှိတဲ့လဲမိတာလဲရှိတဲ့လဲမိတာလဲဘယ်ရှိမှပုံရာဇဝိရှိမှဆိုလို့ရှိရင်ဒါရင်းပုံနေတာဟောပါလို့မကြတော့ဘူးလို့ရှိရင်ဒီပုံနဲ့ဒီထဲနေတဲ့ပုဂ္ဂိုလ်နဲ့မိစ္ဆာရင်လက်ပြောင်းလဲခြင်းတဲ့ပုဂ္ဂိုလ်နဲ့ဒါကများအဲ့ဒါဇာတိကရမရဏကစိတ်ဖြင့်ဒုတောက်ကျဆင်းအလွယ်လေးဒုတောက်ကျရှိတဲ့တူရဲ့ထည့်ပေးတယ်ဒုတောက်ကျမိစ္ဆာနဲ့တူရဲ့ပေးတယ်ဆိုတော့ဇာတိကရမရဏကပြုတ်ပြီးလောင်းပြင်းလာဒီဖြစ်မှုနဲ့မပြောပါနဲ့ဒါပေမဲ့ဘယ်တော့မှဘယ်လိုကြောင်းမှမကြုံတော့ဘူးရှင်ခင်ဗျားတို့ဘာလို့နေတော့မေးတယ်ဒီလိုရှိတဲ့လူတွေပဲမိဘတော်ရင်မိဘလုံးတဲ့လူတွေပဲဆိုလို့ရှိရင်ပြန်ညံ့လို့သေးလားမလို့တော့ကြည့်အခုဒီဒါရခုခန္ဓာကယုခန္ဓာကမဟုတ်တယ်လို့ကဟာဘာလို့လဲရှိတယ်ပြုံးတဲ့ပြပိုင်းဖြစ်တယ်သူပြီးကြတာဒီခန္ဓာကြီးကိုယူရကြည့်စုမရဘူးဘယ်လမ်းလဲသူ့တဲ့ဆိုရတယ်အမှန်ပါဘူးအဲ့ဒါကကြတော့ကံကြမြောက်သနာဥပါဒံကသူ့တဲ့နေတဲ့ခါကျတော့ခန္ဓာကြီးကိုရတာဘာလို့လဲတော့မလို့ရှင်ဒီချက်နေတယ်ဒီခန္ဓာဆုံးကြတဲ့ခါကျတော့နောက်ခန္ဓာမိစ္ဆာကြီးပေါ်လာလို့မိစ္ဆာပေါ်လာတဲ့ဇာတိကရမရဏတွေညှက်လောက်မှာဟုတ်မလောက်ဘူးလောင်များလည်းလောင်မှမသိတော့ဒီကနေပြီးကြတယ်ဒီခန္ဓာကြီးရှင်းတယ်ရှိတဲ့တယ်နောက်ခန္ဓာရှိတဲ့တယ်ဟုတ်လားအရင်ခန္ဓာရှိနဲ့အရင်ခန္ဓာမိစ္ဆာနဲ့ကိုတောက်တုံးရှိတယ်နောက်ရှိတဲ့ပဲရှိသက်ပြန်တယ်တဏှာနဲ့ခင်တယ်ဥပါဒံကံနဲ့ခြေသက်တယ်တတိယခန္ဓာမပေါ်ဘူးဘာမိစ္ဆာလဲတယ်နော်ပဲဒါပေမဲ့မိစ္ဆာလဲလိုက်ရှိကုန်ရှိတဲ့မိစ္ဆာကိုမိစ္ဆာလဲလိုက်ဒီလိုမျိုးပုဂ္ဂိုလ်ကအဲ့ဒီယကိကပုဂ္ဂိုလ်မင်းလူကျင်းတဲ့ပုဂ္ဂိုလ်အများတို့ပဲဒီကုန်းရှိတဲ့လားမိရကမိရလည်းပဲအများတို့လောက်ပါတော့မိလူကျင်းတယ်လို့ဘောပါကြဘာလို့ကြတော့မိလူကျင်းနော်မိလူကျင်းလို့မိလူကျင်းရှိတဲ့တဲ့သဘောရှိကြလားတဲ့ဆဲကတော့လောင်တတ်တဲ့သဘောရှိကြလားဆိုတော့အများတို့ပဲဆက်ပြီးတော့ဟမ်မိလို့ကြည့်လို့ရှိတယ်ဒီတော့များဘယ်ပြားမဟောဟုတ်ရဲ့ဒါကြတော့ဒါလည်းနေတဲ့ပုဂ္ဂိုလ်တွေလည်းသတ္တန်လူစုတွေကမိလို့ကျင်းတယ်ဘာလို့ပြေးမှရှိဒီကုန်းတော့ဒီတဲ့မိရကုန်းမကြီးတော့မိရသာပြီးလဲအဲ့ဒါအတ္တပြရပ်ပါအဲ့ဒါ30ပုံမှာခင်ဗျားတို့အမောဆိုင်ကြီးကြလားနေကြဒီကုန်းရှိတဲ့မိစ္ဆာကိုမိစ္ဆာလဲတဲ့အလုံးမောဆိုင်ကြီးနေဆွဲကြောင့်သတိပ္ပာမရဏမျိုးကြီးတာတဟုံးတော့နေတယ်ဆိုတော့ခင်ဗျားတို့ကဒါအပြစ်ပါလားလို့သိတယ်မသိဘူးသိတယ်မသိတော့ဒီကုန်းရှိတဲ့ဉာဏ်ကြီးပရမခန္ဓာလိုက်ပရမခန္ဓာခင်ဒုတိယခန္ဓာလိုက်ဒုတိယခန္ဓာခင်တဲ့ခန္ဓာကြောင့်တတိယခန္ဓာဖြစ်ရအောင်တတိယခန္ဓာကိုရှိခဲ့ပြီနောက်တည်းကတတိယခန္ဓာပေါ်တော့တတိယခန္ဓာရဲ့ဆိုတော့မိသားကြီးဒါနဲ့ဒီပထမခန္ဓာမိသားကြီးပြုတ်သွားတော့ဒုတိယခန္ဓာမိသားခင်ဗျားတို့ကလည်းလဲဆိုကြတယ်ဒီလိုရက်တာဒါဖြင့်အဲ့ဒီဇဂိတပုဂ္ဂိုလ်ခင်ဗျားတို့ဆိုပါခင်ဗျားတို့မိလို့ကျင်းတဲ့လူချင်းကလူညံကလူညံတော့ဘာမှမသိတဲ့လူကိုဆိုးပါတယ်ဗျာဆိုတော့ဘာလို့ကျင်းတဲ့ပုဂ္ဂိုလ်လူလို့ကျင်းတယ်မိလို့ကျင်းတော့မိဆိုတာကခင်ဗျားတို့ကြည့်တဲ့အတိုင်းသိသိမကျန်တတ်တဲ့ကြည့်ဒါပဲရှိလားမိသားလားမိသားလောက်ပါပဲလောင်းလို့ဘုံမိခင်ဗျားတို့လည်းရှိတယ်မိသားလည်းရှိတယ်မိသားလည်းရှိတယ်မိသားလည်းဟောသတ္တံဗျာလို့ခင်ဗျားတို့မှာပဲဒီကမိသားလည်းတော့ဆက်ဆက်ဆိုတော့အဲ့ဒီမလားတကယ်လက်ထိတဲ့မိတဲ့ဘောင်တော့ကမလားတိုင်ကြတဲ့မိတဲ့ကြီးဒီနံလဲ
မိလည်းမိသားကျင်တဲ့လူနဲ့ရင်နံလိုက်ခဲ့တယ်လူနဲ့သူ့လိုပြရတယ်ဘလားဆင်ကကျစိတ်သုံးတယ်နဲ့အဲ့ဒီလူနဲ့ခင်ဗျားတို့ပြောတယ်သူတယ်ဒါကလည်းကြတော့တော့ဟဲ့ဘယ်ကနားရမောင်တို့ကြားဘာလုပ်နေလဲမေးနေတော့သူတို့ရှိလို့ရှိခဲ့တယ်သူတို့မိသားကောင်ကမိသားလေတဲ့ဒါချစ်တယ်လို့ဖန်လိုက်တာငါကဘာဖြစ်လို့ဒုက္ခလို့ရှင်တယ်ဒါမင်းင်းနေလို့ပြောချမ်းသာတယ်လို့ပြောမှာလေဟာချမ်းသာရင်ဒီတိုင်းနေရဒီကုန်းစီမလဲရဘူးမိသားကောင်မိသားမလဲရဘူးဒီကုန်းစီမလဲရဘူးမိသားကောင်မိသားမလဲရဘူးနာပြောတယ်ခဏရဒီလဲလိုက်ဒီလိုမျိုးလေးပဲဒီလိုဆိုတဲ့တော့မျိုးရိုးရဒီလိုပဲဒီကုန်းဆိုမိသားကောင်မိသားဘာတော့ခဏတော့မျိုးရိုးဒီမျိုးရိုးကိုချုပ်ချုပ်မိပြည့်တယ်မျိုးရိုးအဲ့ဒါဘယ်လောက်ကြာခဲ့ဘယ်လိုမေးလို့ဘယ်တော့မှအမောလက်ဆံမတတ်ဘူးဒီရခဏကပုံလို့လေမိရတဲ့ခဏကပုံလို့လဲတာဘယ်လိုလဲခဲ့တော့အခုလိုရပြောမဲ့လို့မရှိဘူးဘယ်ကမကွန့်တာလဲဆိုဒီမျိုးရိုးဘယ်တော့မှမကွန့်ဘူးတိရစ္ဆာန်နဲ့ထားလူလိုက်တာပဲနားလိုက်တာပဲနားလိုက်တာဒီကုန်းစီလေးကြတယ်ဟမ်ဒီဘောကရှိတယ်မလို့ပြင်နေရတယ်ဒီရင်နောက်ပါလူကမကောင်ဖြစ်ရပါလို့ဒီလဲလိုက်နောက်ကြလူကမကောင်ဖြစ်လာတော့မိတယ်လေးပြီးတော့ဖြစ်သတိကရမဏဝင်တော့မတော့ဘူးတော့တော့ဒါလည်းပဲကြည့်လာလို့လာပြန်တော့ဒီကနေ့သမားရဲ့သတိကြတယ်ဒီလဲမှာပဲသတိကြတာဒီကတည်းကဘုရားတန်တဲ့ဘုဒ္ဓနိမိတ်ကုသိုလ်ဖြစ်တဲ့ဒီလဲဒီလဲပြီးပါရနော်ပြီးကြတယ်ဒုတိယမိစ္ဆာဘုံတော်တတိယမိစ္ဆာခန္ဓာကြီးပေါ်လာဘူးပေါ်လာလို့ရှင်သတိကမလာကတောက်ချာမိစ္ဆာရှိတယ်တောက်ချာပေါ်ကြတယ်ဒါဖြင့်ဘုရင်တို့မျိုးရိုးကဖြင့်မင်းတို့ကဘုရားလိုက်တဲ့ကရာမျိုးနဲ့တည်းထူရမှာမဟုတ်ပါဘူးထူတယ်ဟမ်မစားပါဘူးမစားအဲ့ဒါတပံပြရတော့အဲ့ဒီဆရာကရပြောမယ်လို့မရှိလို့ရှိရင်အများတော့ဘယ်တော့မှဒီလိုကမှမိကြလဲမှတော့ပြရတယ်တော်ပါလေတရားသာသနိယသုတ်တော်နိဒာနဝကတိုင်းပါဠိတော်အဲ့ဒါဒီလိုပဲကမင်းတို့ရှိကုန်းနဲ့ရှိမလဲရဘူးမိကြကုန်းနဲ့မိကြမလဲရဘူးဆိုလို့ရှိရင်ရှိကုန်းနဲ့သိရဘူးမိကြကုန်းနဲ့သိပါပြေးရမှာနဲ့ဒါဘုရားရဲ့ဆက်လည်းမလုပ်နဲ့ဒုက္ခသစ္စာလည်းမလုပ်နဲ့ဘုရားရဲ့ဆက်ကရှိဒုက္ခသစ္စာကမိသားသူ့ဇာတိဇာမရဏလောင်းနေတာနှိစ္စခံနေရတာဟုတ်ကဲ့နှိစ္စခံနေရတော့မိသားမနှိစ္စခံရတော့ပေါ့ရှင်းမလားဒါဆိုဘုရားရဲ့ဆက်နဲ့ဒုက္ခသစ္စာကိုအားသပ်ပါနဲ့ပဲဘယ်မှာလုံးရတဲ့ဆဘာသာဒုက္ခသစ္စာပြင်းရနဲ့မိသားမလဲတော့ဘူးကွာဒီမိသားကုန်းတာပုံပြီးတော့မိသားမှလည်းပြည်ပြီးဒီမိသားမျိုးနောက်ပြန်ဖြစ်ချင်တော့ဘူးဒီလိုပိုင်းခြားပေါ်လာတော့ပဲဒီတိုင်းပေါ်တယ်ဆိုတော့မရဘူးကွာဘုရားကလည်းပါလာဘုရားကတော့မလုပ်ဖြစ်တယ်လို့အဲ့တော့ဥပါဒ်နေသူသာယနေသူလို့ဆိုအာရိမနုပါတိတော့တဏှာနည်းတဏှာနည်းရဥပါဒနာနည်းတော့ဥပါဒနာနည်းကာမဘောနည်းကာမဘောနည်းရတာဇာတိနည်းရတော့ဆိုတာမိစ္ဆာကောဒီရဲ့ရှိကုန်ရင်ဒီမိစ္ဆာဒါမှရှင်မိစ္ဆာကောင်းလို့ရှိရင်ဖြင့်ဒီအထုတ်တဲ့ယောဂီဟာရှိဝရသူနောက်ဆောင်တဲ့မိစ္ဆာလည်းသူမလဲခြင်းကြောင့်အထုတ်တဲ့ယောဂီဟာဘာဖြစ်မှာတော့ရှိလိုက်တယ်လို့သတ်သိမိပင်တယ်လို့မိကြလဲတယ်လို့သတ်သိဆိုတော့အလောင်းခံရင်းဆိုတာနိဗ္ဗာန်ဘောအလောင်းခံရင်းဆိုတာဘာကောင်းနိဗ္ဗာန်ပဲဒါလည်းနိဗ္ဗာန်လို့ဆိုလို့ရှိရင်ရှိမလိုက်နဲ့မိကြမလိုက်နဲ့ဘောလား
နိဗ္ဗာန်လိုချင်လို့ရှိရင်ညီအကျင့်လိုရှိချင်လို့ရှိရင်ရှင်လိုက်မမိရမလဲနဲ့သဘောကျအခုတော့ဓမ္မရဲ့ဒီဝတ္ထုမျိုးလည်းမကြားဘူးဒီကြောင့်ကိုလည်းပိုင်းနေမသိတော့သက်ကလေးကြီးတာသူသက်ဆောင်မှာဒါလေးတော့လို့ဆိုဒီကငါရေရကြလို့ဆိုဘာလို့ကြတော့ကြတော့မဲလို့ရှိတယ်အိုးဖြီလိုက်တာဖြီလိုက်တာဖြီကုန်ကြလို့ရှိရင်မိရပုံမှန်ကြီးမိရကမပုံမှန်နဲ့ဆိုလို့များတက်တန်းရှိပုံမှန်နဲ့ပုံမှန်တဲ့ခါကျတော့မိရဖြီလိုက်တဲ့ပုဂ္ဂိုလ်မိရကပြင်းမြန်တာပဲလူခန္ဓာကြီးပြန်လိုက်နတ်ခန္ဓာကြီးပြန်လိုက်ဓမ္မခန္ဓာကြီးပြန်လိုက်ဆိုတော့အပြစ်မသိတဲ့ပုဂ္ဂိုလ်လိုရလို့ဆင်တဲ့ခုမှတ်ဆံပါမိအဖြစ်ကိုမသိမိလံခံရတဲ့အဖြစ်ကိုမသိသောပုဂ္ဂိုလ်လိုလို့ဆင်လို့မှတ်ပါမိလံခံရတဲ့ပုဂ္ဂိုလ်ဤမိလံခံရတော့မသိသောပုဂ္ဂိုလ်လိုလို့ဆင်လို့နှလို့ရှိတယ်ဒီကုံရှိတဲ့အလုပ်မိသားကုံမိသားရဲ့အလုပ်ကြီးပုဂ္ဂိုလ်ကိုလောင်းနေတာလောင်းမှမသိတဲ့ပုဂ္ဂိုလ်ကြီးလို့ဆိုတော့ဒုက္ခသစ္စာမသိတဲ့ပုဂ္ဂိုလ်ကြီးအလုပ်ဒီမှာဘောလေးလားသစ္စာဝန်ပါလို့လားဒုက္ခသစ္စာမသိတဲ့ပုဂ္ဂိုလ်ကြီးလို့ဘာမှမသိတဲ့ဒါခင်ဘုရားကြီးကဘုရားကလည်းသမာဓိမှာယက်တာပဲအောင်ပြီဟေးအဲ့ဒီသစ္စာပုဂ္ဂိုလ်အဲ့ဒီကမြေစိတ်တွေကလုတ်ပြီးဟေးမင်းလုတ်ပြီးနေတဲ့ပုဂ္ဂိုလ်ဒါဆိုလို့မိတော့လုတ်ပြီးနေရတယ်ဘုရားမေးတာပါဗျာဘာကြောင့်လဲလားမေးတယ်မေးတော့ဘယ်နဲ့နေလို့ရဖြစ်ထွက်တို့မျိုးရိုးကစီကုံကြီးစီလေးရတယ်လို့စီဆက်စီဖြစ်ပဲရတယ်လို့မိသားကုံလို့ရှင်မိသားလည်းပဲလို့တို့မျိုးရိုးလုပ်ပါလေသူတို့ကလည်းရှင်းတယ်ဘာဖြစ်လို့မင်းကဒုက္ခစီကုံစီလေးရတယ်မိသားကုံမိသားလဲရတာတော့ဆိုလို့ရှိရင်မိပေတော်မှာဆိုမိဓမ္မဖြစ်တော့မှအေးဆန်းဆန်းရှိမှာမို့သူအေးချမ်းနေလို့ပြောတော့မိလောင်နေတာသူကမသိဘူးဒုက္ခသစ္စာလည်းမသိဘူးမသိဘူးခင်ဗျားတို့ဒီကုန်းချီလဲပြီမိသားကုန်းဒါဘာဒုက္ခသစ္စာမသိဘူးအလောင်းခံရတဲ့ခန္ဓာကြီးရဲ့ဒုက္ခသစ္စာပါလားလို့ညာနဲ့မှမရှင်းတဲ့ကာလပါလို့ရှိရင်ဒီလဲမိသားလဲတဲ့အလုပ်အေးချမ်းတဲ့အလုပ်ထင်တယ်ဒီလဲမိသားလဲတဲ့အလုပ်ဘာလို့ထင်လဲအေးချမ်းတဲ့အလုပ်ထင်တယ်အေးတဲ့လာပါလောက်တာမသိဘူးဒီခန္ဓာကြီးကိုခန္ဓာကလောင်းနေတဲ့သတိဓမ္မရဏလောင်းနေတဲ့ခန္ဓာကြီးကိုမသိမှုရှိနေတော့ကြောင့်သူဒီမိစ္ဆာမင်းမပြလို့ရှိဆန်းတယ်ဆင်းဒါကြောင့်အဲဒီဓမ္မတွေကြတာပစ္စည်းမရှိလို့ရှိရင်ပစ္စည်းရှာမှပဲဆိုတော့ဒီကောင်းလို့ကြည့်ရတယ်ပစ္စည်းစုမှာပဲဆိုလို့ဆိုတာမြို့ကြီးသင်ပြန်တိုက်ဘောပါဒီရှာရတဲ့ကိလေပေါ်လာတာပါဒီဖက်တယ်ဟုတ်ကဲ့ဟုတ်လားရှားတဲ့အိမ်ရလာတဲ့ခါကျမြို့ကြီးရဲ့သင်ဖို့ဖက်တယ်သသိန်းကူရတယ်သသိန်းကူရတယ်ဟုတ်တယ်အပူကြီးဆိုတော့ခင်ဗျားတို့ကမြို့ကြီးတိုက်တယ်မြို့ကြီးတိုက်တယ်မြို့မှာမဲတော့မယ်ဒီဝေချုပ်တယ်ဒါလည်းဒီကမကောင်းမင်းကဆိုတော့ဥစ္စာညံ့တယ်ကျိုးစားပြီးဖြစ်တယ်မှာပဲရှားအောင်မှာကျိုးစားပြီးရှားတာသိခဲ့တာပဲကျိုးစားပြီးရှားလိုက်တော့ရှားရောက်ရတာကမြို့ကြီးတယ်မြို့ကြီးတာကိုခင်ဗျားတို့ကပူရတယ်လို့ပြောနေရှိမြို့ကြီးတာနဲ့တည်းကြီးတယ်ဘုရားရန်ကြီးတယ်ဒါငါဥပဒါကြီးတယ်အခုလောင်းအောင်များဘူးသို့တော်လည်းဥပဒေရောကရင်းမိရတာလို့ဆိုတော့ဥမာရင်းမိတာကြည့်တယ်။ဒါကရင်းရမ်းလာတဲ့ဇင်းမှာကွဲတယ်လို့ရမှာဟုတ်တော့ခဲနေတယ်။မိလခံနေရတယ်ဆိုတာဥဒ္ဒတယ်ဒီဇင်းရဲ့ပေါ့လောကမှာကြောက်တာမျိုးဇာတိမိဇရာမိလခံနေရတယ်ဘာဆိုကြဒီမျိုးကြီးကြီးကိုကြိုက်မျိုးကြီးကြီးကြိုက်လို့တော့ရှင်ဉာဏ်ထက်တဏှာဉာဏ်နဲ့ဆိုင်ဟုတ်ကဲ့
အဲ့ဒါကြောင့်ခွန်ကြီးကတော့ဥပမာပြောတယ်သုတန်လည်းကြိုက်တယ်ဒီလည်းများနဲ့ထည့်တယ်ဒီလိုမျိုးကြည့်နေတယ်ဒါလည်းမရှိလည်းရက်ကကောင်းတယ်ပြောတယ်မရှိလည်းရက်ကောင်းနေတယ်လို့ဆိုတာကိုယ်ကပြောတယ်ပြောတယ်ဒါနဲ့ဘုန်းကြီးလည်းဒီဥပမာပြတယ်လူကြောက်กว่าရှိတယ်ငွေရင်းနဲ့ရှိတယ်ဆယ်တော့နဲ့ဥပ္ပန္နပေါက်လိုက်တယ်တရားလုံးနဲ့ပေါက်လိုက်တယ်ဒီကနေ့ပါခန္ဓာကိုယ်ကပေါက်ဆိုတော့ခင်ဗျားတို့ကဘယ်ဆုံးနဲ့ပေါက်တယ်ကြိုက်တယ်လို့မေးလိုက်တယ်မနက်ဖြန်တရားဆုံးနဲ့ပေါက်တာလေဒီလိုပေါ့ဟမ်ဘာလို့တော့မေးမလဲပြောအနာကြီးလို့ပြောတယ်အနာကြီးလို့တော့နာကြီးလို့ရှင်းမဖြစ်ဆိုတော့ရင်းရတာကိုပြောတယ်ဒါကလက်တွေ့ကြဒီမှာလည်းရှင်ဉာဏ်ဖက်ဉာဏ်မြို့မြင်နေတယ်ကျွန်တော်ဉာဏ်လောက်ပြီးသိကျွန်တော်ဒါလုံးဟမ်လောဘဉာဏ်တဲ့လောက်တရားဒါဟောလောဘဉာဏ်နဲ့ရှားတော့ကိုဒီဉာဏ်နဲ့ရှိတော့ဘာဉာဏ်နဲ့သိဖို့ဒီမဲ့တော့ဒုက္ခရောက်ဟုတ်ကဲ့ဘာကြဒါကလည်းခင်ဗျားတို့ခဏကတရားလုံးနဲ့ပေါက်တာနဲ့ဆောင်းလုံးနဲ့ပေါက်တာနဲ့ဘုရားဒီချင်းကိုအပြင်ညံပါမလို့ရင်ပတ်ပြီးပန်းနဲ့ဆောင်းဆောင်းလို့ကတည်းကတို့ဘုရားရှင်တွေကဒီဆောင်းလို့အပေါက်ပဲတော့ခံရပါဘူးသိန်းလုံးနဲ့ဘယ်တော့ပေါက်ခံရပါမလဲသိန်းတရားလုံးနဲ့ဘယ်တော့ပေါက်ခံရပါဘယ်ချိန်မှငါဝန်နဲ့အေးပါလုံးလာခြင်းတယ်ရှိတာရင်းရှိဘောငါပဲသုံးတော့ပဲကြိုက်သုံးကြည့်ကြိုက်လားသုံးလေးကြိုက်ဒီလိုကြိုက်တယ်သုံးလို့ရတယ်ကြိုက်တယ်ကွာသုံးလို့ကြိုက်လားအလားမရှိကြိုက်ဒါကခင်ဗျားတို့ရပါလားသူရှားနေတဲ့ပုဂ္ဂိုလ်ဒီမောင်လေးကိုဆန်းတာကိုရှားနေတဲ့ပုဂ္ဂိုလ်ထောင်းလုံးနဲ့ပေါက်တာမသေးခြင်းလို့ဘယ်လိုကောင်းမလဲပေါက်ပြီးကြတာညမချီပြီးဖြည့်ခြင်းကိုကျမ်းဆိုတာဆိုရမယ်ဆိုဒီကလည်းရာဇဝတ်ကမကျင်းတော့တောင်းလို့တော့မြောက်ရှာတာတောင်းလို့မှလည်းကောင်းလို့ရှင်ပြန်ပြီးကြတာသိလို့မှဆက်လမ်းပြီးကြတာသိလို့ရအောင်ရှာတာမရှာဘူးဟုတ်ပါဘာလို့သူကြီးကြိတ်လဲသူကလေးကြိတ်သူကြီးကြိတ်ကဒီလိုကြည့်ခန္ဓာကိုယ်ကြီးဘုရုရှိငါတို့ဒီဖြည့်ရတာမျိုးလုံးကြည့်နားသူဟောဒီဝန်းနဲ့နှလုံးသားသွားကြည့်ဝန်တာတယ်သူကဝန်နဲ့ရင်အပြောင်းမှာသွားကြည့်တယ်အဲ့တော့ဘုရားကမတော်ကနေဒီသေးကူနဲ့ဆက်ဝန်ရနဲ့စကားပြောကြကျုပ်ကဘယ်တော့ရောက်မှာတော့ဒီကောင်လို့ရှိရင်ကျုပ်ကဒီများလည်းမယ်ဒီမှာပေါ့သေးဘယ်လိုဖြစ်နေလဲမတော်ချင်းနဲ့ဆက်သွားလိမ့်မယ်အများနဲ့သွားလိမ့်မယ်ဆိုတော့အဆုံးနယ်လေးမှန်ရင်ဒီမကြိုက်ဘူးဟမ်အဆုံးကြီးမှန်နောက်ကြည့်ရတယ်ပြောတယ်လိုက်ဆိုနောက်ကြည့်ရတယ်ပြောလို့ရှိရင်ဟုတ်ပါတယ်တောင်းသူကတောင်းရခံရလို့လေရှိပါမရှိဘူးဒါပေမဲ့ဒီရန်ကုန်ပြည်သမားနဲ့မှရှိကြည့်နေကြတယ်လေရိုက်ကြရတယ်မှာရှိရှာနေတဲ့ပုဂ္ဂိုလ်ရှိကုန်ရှိနေတယ်မိသားစုမိသားစုနဲ့ပဲရင်လည်းတောင်းမှန်းကြည့်လေမသိတော့ဘူးမရှိလဲနေတာကိုတဲ့ဘုရားရှင်ကိုယ်ကြီးစမ်းတာဒီငါတန်နေအောင်ဘုရားမျိုးကြီးကုမြောက်တဲ့ပုဂ္ဂိုလ်ကုမြောက်ဖို့မလုပ်သေးတဲ့ပုဂ္ဂိုလ်အထုကြီးမှန်နေတဲ့ပုဂ္ဂိုလ်ကိုအထုကြီးမှန်ပြီးမသေးရနေကံရအောင်ဘုရားဟောရရင်သစ္စာလေးပါမသိသေးလို့သူထုကြီးမှန်ခံနေတာသစ္စာလေးပါသိလို့ရှိရင်ထုကြီးမှန်ခံနေမှုဆိုပြီးကြတာဘုရားဝတ်ဘုရားဘာသာကငါးရပ်ပြောတယ်ခင်ဗျားတို့ဆင်းရဲလေးငါတို့ဘုရားဆင်းရဲလေးဒီလိုမှဓမ္မနဲ့မချလို့ရှိရင်ဒီလိုဘာသာကျွန်တော်ဘောပါပြီလို့ဒီလိုဆိုရင်ဘောပြတ်သွားပြီလားဥစ္စာရည်နဲ့သွားတယ်ဥစ္စာရည်နဲ့သွားတယ်ဘာကြောင့်သူသတ္တရာကြီးကြိုက်အဲဒီလိုကြက်နတ်ပါလို့လူရတဲ့တယ်မရှိဘူး
လူတွေတန်းမှမရှိတော့နောက်ဘဝသက္ကရာကြီးကြားတယ်ဘာကြဥဒ္ဒရာကြီးကိုသူချက်သက္ကရာကြီးကြတယ်တိုက်ဒီဖြစ်ရင်ရှုံးတယ်ဘာလို့လဲဒါလိုရအောင်နဲ့တရားကလဲရလို့ရှိရင်မြင်သွားတယ်ဒါပြန်ထုတ်ကြည့်ကြတယ်မှာသူတွေ့ဘာရိတ်ကြီးတုံးနေမှန်းတွေ့တာသက္ကရာကြီးကကျွန်တော်တို့လောက်တိုင်းဘာရိတ်ကြီးနဲ့လုံးသက္ကရာပေါ်ရပေါ်သက္ကရာကြီးကြတယ်တိုက်ဒီဖြစ်ရင်ရှုံးတယ်ဘာလို့လဲဒါလိုရအောင်နဲ့တရားကလဲရလို့ရှိရင်မြင်သွားတယ်ဒါပြန်ထုတ်ကြည့်ကြတယ်မှာသူတွေ့ဘာရိတ်ကြီးတုံးနေမှန်းတွေ့တာသက္ကရာကြီးကကျွန်တော်တို့လောက်တိုင်းဘာရိတ်ကြီးနဲ့လုံးသက္ကရာပေါ်ရပေါ်သက္ကရာကြီးနဲ့လုံးဒီကဝိဝေနဲ့ငါသားတော့ဒီလိုတိုင်းနေတာနဲ့ဒီနည်းနဲ့ပန်းနေရတာဒီလိုရှိခဲ့တယ်လို့ဟောညအခုခန္ဓာကြီးမိတော့နေတယ်လို့သူထက်ကုန်ပြောတယ်အဲ့ဒါကိုနောက်မခက်ဘူးလားဆိုတော့နောက်မခက်ဘူးလေဆိုတော့နောက်ဘဝသူဖြစ်နေတယ်ကိုပါမှာပါနေပါလေဒီဆိုသတ္တရာကြီးပြောဝင်ကျုပ်နေတာဒီကံမှာဘယ်မှာပေါ်ဘယ်လိုအောင်ကျုပ်သတ္တရာကြီးပြောကျုပ်သတ္တရာကြီးဓမ္မဟာကကျုပ်ချင်းပြောမယ်တဲ့ပါရင်ဟာလာပါတယ်မရှိမှပါတော့ပါဘူးသတ္တရာကြီးဓမ္မဟာသွားတယ်ကုသိုလ်အမှန်ပြုတယ်အကုသိုလ်တော့သိကြောက်တယ်ဘုံဘဝလည်းသိခင်တယ်ဒီတော့ဘယ်နဲ့တွေ့ကြတော့မကျုပ်ချင်းသူကအချိုးကြီးဘယ်နဲ့တွေ့ကြတော့ကျုပ်ချင်းနဲ့သိမလားဘူးဘောတန်ကြီးတယ်ဘောပါဒနာကြီးဘောတန်ကြီးသွားသက္ကရာကြီးအဲ့ဒီရာကြီးဓမ္မကတော့ကွာအပြစ်ပဲကြီးပါတယ်ဥစ္စာတွေကြီးသက္ကရာတွေကြီးကြီးနဲ့ဘုံဘဝမဆုံးဘူးပါကျင့်သိဘုရားနဲ့တွေ့မယ်သူတော်ကောင်းနဲ့တွေ့မယ်ချက်ချင်းအယူဆုံးပြီဘုရားသူ့ပါရင်ကျန်တဲ့စိတ်ပေါ်လေဘုရားသူချက်ချင်းပိုင်ဒီလိုပိုင်နေဆိုတော့ဘာပါလဲဉာဏ်နဲ့ချက်ချင်းကြည့်ရဥစ္စာတွေကြီးတရားဟောလို့သက္ကရာကြီးဒီမှာသိခဲ့တယ်ဒီကုန်းစီလဲတဲ့ပုဂ္ဂိုလ်မိဘကလဲတဲ့ပုဂ္ဂိုလ်ကသာဖြစ်တယ်သက္ကရာကြီးဒီမှာပေါ်လာဒီကုန်းစီလဲတဲ့ပုဂ္ဂိုလ်မိဘကလဲတဲ့ပုဂ္ဂိုလ်ဘာပုဂ္ဂိုလ်သက္ကရာကြီးဒီမှာဒါကြီးတက်တော့မှကိုတွေ့တာလေကြက်ကြရင်ဒီကြောက်ဒါဥစ္စာကကြောက်ပေါ်လာအဲဒါဆိုကိုဒီနေ့တော့ဆိုရတယ်တော်လိုက်တယ်သူကသင်္ကောင်းလို့ရှိလဲနေတယ်လည်းမသိမိဘကလည်းလဲနေတာမသိဘူးဘာသာတယ်အမှန်တရားကိုစောလို့မစောဟမ်ဒါအကျင့်ကြီးဝိကလည်းခေါ်ဒီလိုပြောလို့ရှိကောင်းလို့ပြီးလဲနေတာမိဘကလည်းနေတာသူမိသူတော့ကသူကြိုက်နေတယ်ဆိုင်ခင်ဗျားတို့ကဆိုရလက်ကိုပြီးပြီးနေတယ်တော့သူ့မှာဘဝတနာရှိတယ်သတ်နိုင်ရဘာလို့ရှိလဲသက္ကရာကြီးသူအားပေးလို့ခုနကပြောတယ်ဘုရားနဲ့တော့သူ့ကိုမစမ်းအတော့ခဲ့တယ်ဝါဒနာကြီးပေါ်လာအဲ့ဒါကအပြစ်ပြတယ်တရားမှတ်လိုက်ရှင်းတော့ဒီကကြုတ်ခမ်းကြတာဒီကရှိကြုတ်ခမ်းကြတာဒီဝိတုပဲကြုတ်ခမ်းကြတာကြုတ်ခမ်းကြတော့မယ်လို့ဆိုတော့ဒီခန္ဓာငါးပါးအပြစ်ရှိရမှာကွာဘာကြဒီခန္ဓာငါးပါးဘာလို့အပြစ်ရှိရမယ်ဆိုတော့မောက်ဝင်ရမှာကြာအပြစ်ရှိရမယ်ခန္ဓာငါးပါးကိုမနဲ့မဲ့ငါးပါးနဲ့အပြစ်ရှိတတ်မှာဒီရှိပါဆိုတော့သူကနိစ္စတော့အပြစ်ရှိတော့အနိစ္စပြည့်သိအောင်ငါတော့ဒုက္ခအပြစ်ရှိဘူးလေဒီခန္ဓာငါးပါးရှိတယ်နော်ဒုက္ခသစ္စာကိုပြဒုက္ခပြည့်ရှိရင်ဒုက္ခလည်းရှိရမှာအနတ္တလည်းရှိရမှာအတုလည်းရှိရမှာဒုက္ခသစ္စာလည်းရှိရမှာကျွန်တော်တို့ကြားရရှိတော့သူ့လုံကျွေးခြင်းတဲ့စိတ်လာသေးမလာဘူးမလာတော့သူကရှင်မခံမယ်ဘူးလားခံပါဟမ်ခံပါရှင်ခံတဲ့ခါကျတော့ဒီယူမိတ်ပုံသွားလို့ရှိရင်ယူမိတ်လာအောင်မလာပါဘူး
ခုနကပုဂ္ဂိုလ်ကဒီမိစ္ဆာဆိုဒီမိစ္ဆာအပြစ်မသိတဲ့ပုဂ္ဂိုလ်ခြေထက်လောက်မိစ္ဆာထက်တယ်အပြစ်ကိုဥပဒနာညာနဲ့အပြစ်သိပြီးတဲ့ပုဂ္ဂိုလ်ကြတော့ဆိုတဲ့ခြေလက်ခံအောင်လုပ်တယ်မိစ္ဆာတယ်မလဲတော့လာသေးတယ်သနာချုပ်လို့ဥပဒနာချုပ်ကံချုပ်လို့ဇာတိခန္ဓာမိစ္ဆာကြီးချုပ်တာမိစ္ဆာချုပ်ပေါ်တရားမနာဖယ်သွားတော့မရှိပါဘူးတန်တာသိနေဟုတ်ဘူးလားအဲ့ဒါခြေလက်သိမိစ္ဆာလည်းသိမှသာဒီယောဂီသိကြတယ်ယောဂီဆရာယောဂီပေါ့ယောဂီဆိုတာတရားထုတ်တဲ့ပုဂ္ဂိုလ်ယောဂီဆိုတာပဲဒါပေမဲ့ယောဂီဖြစ်ခြင်းလို့ရှိရင်ခြေခံအောင်လို့ပြီးမိစ္ဆာမလဲမှာပေါ်ပါလားခြေခံအောင်လို့ပြီးခြေခံအောင်လို့ပြီးတာခြေခံရင်မမိစ္ဆာတော့မလဲပါဘူးတဏှာချုပ်တယ်ဆိုတော့ခြေခံတဏှာဥပါဒံကံချုပ်တယ်ဆိုတော့ခြေခံနေဘူးဟုတ်ပါဘူးအတည်းခန္ဓာကြီးလာအောင်လားဇာတိခန္ဓာကြီးနားတယ်တော့မလာနိုင်လို့ချင်းသရမဏမိကလောင်ကြမရှိပါဘူးဘယ်နဲ့ကြောင့်ဘုန်းကြီးပြောတဲ့အခါအပြည့်သိတဲ့ပုဂ္ဂိုလ်ကိုတဲ့ခြေထဲမှာလိုက်တော့ဝိမိစ္ဆာတယ်မလဲတော့ပေါ်လားပေါ်အပြည့်သိတဲ့ပုဂ္ဂိုလ်ပြောတော့ခြေလေးမနဲ့ဝိစ္ဆာလိုက်တယ်အဲ့ဒါသမုဒ္ဒရာကိုချုပ်တယ်လို့ပြောချုပ်ဒါကဘယ်လိုပုဂ္ဂိုလ်ကိုတော့မဲတဲ့အခါကျတော့မှခန္ဓာ၅ပါးကိုခုနကပါရတဲ့ပုဂ္ဂိုလ်ရဲ့ခြေလဲတဲ့မိစ္ဆာလဲဟုတ်လားအပြည့်ရှိတဲ့ပုဂ္ဂိုလ်ကတော့အပြည့်ရှိတယ်လို့အပြည့်ပြီးတဲ့ပုဂ္ဂိုလ်ဟောတာကအပြည့်ရှိတဲ့တရားပြည့်ရှိတာကိုသူကလိုရတယ်ဇာတိတော်မှာမိစ္ဆာကြီးတယ်ပြည့်ရှိတာပေါ့အပြည့်ရှိတာဟောတယ်လောင်စာကြီးတာလားလောင်စာကြီးတာလားလောင်းနေပါလားလောင်းလိုက်ကြောင်လိုက်လောင်းလိုက်ကြောင်လိုက်ဖြစ်လိုက်လောင်းလိုက်ဖြစ်လိုက်လောင်းလိုက်ဖြစ်လိုက်လောင်းလိုက်နေတာပါလားဆိုတော့ခင်ဗျားတို့ဖြစ်တဲ့ကိုဉာဏ်ပြော့ပြော့ရတယ်ဘယ်လိုဖြစ်လဲဆိုရင်ဒီကဖြစ်ပြဲဒီကမချက်မှာအပြည့်သိသူကဖြစ်တဲ့အပြည့်အပြည့်အပြည့်မှန်းသိတယ်ကမဲ့သဘောကျတယ်ဒါဖြင့်ဒီပြည့်မမှန်တဲ့ကြောင်ငါတို့လောက်ရတယ်နော်ပြောရမလို့လို့ရှိရင်ဟောဒီစီရတယ်မခံဟောဒီမိသားလည်းပြန်ဖြစ်မယ်ဒီမိသားကိုတန်ခါမကသိချက်ဆုံးမဆောက်ဘူးအဲ့ဒါကြောင့်ခင်ဗျားတို့ခန္ဓာ၅ပါးအပြည့်မသိတဲ့ပုဂ္ဂိုလ်ဒုတိယပြီးသေသကာလမှာဒီကုံချရတဲ့စက်ကိုလည်းသိမှာမိရကုံမိကြလည်းစက်ကိုမသိပါဘူးတဲ့ခင်ဗျားတို့မိလူပြည့်တဲ့ဒီတမျိုးဒါခင်ဗျားတို့ဆိုအောင်ဒါကဘာမျိုးမှဟုတ်လားတိရစ္ဆာန်လည်းမဆိုနဲ့လူလည်းမဆိုနဲ့နတ်လည်းမဆိုနဲ့ခြုံပြလိုက်လို့ရှိရင်မိလူပြည့်တဲ့အမျိုးမျိုးသဘောကျရှိကုန်ရင်မိကြပါအာကုံအားနေပါရင်မိကြထည့်ပေးတယ်ဆိုတော့သဘောနဲ့ဆိုဒီတိုင်းလာတယ်အဲ့ဒါလူပြည့်တယ်မလားနတ်ပြည့်တယ်မလားဇမားပြည့်တယ်မလားကြုံပြောလို့မင်းတို့ကရှိကုန်ရှိရတဲ့မျိုးမိကြကမိကြကြလဲတဲ့အမျိုးကိုဖြစ်မှာပဲဘာဖြစ်လို့လဲမိတော့ကိုယ်လောင်နေတဲ့မိတော့မင်းကဉာဏ်ကြီးဆိုတော့ဇာတိမိစ္ဆာမိဇာမရဏတို့နှိမ့်ချက်ပုံကိုတိုင်းတာပဲတဲ့စိတ်ကြိုက်တိုင်းတာသဘောကျစိတ်ကြိုက်ကြည့်လို့ရှိရင်ဇာမရဏတို့ဒီလိုလိုဖြစ်နေတာပေါ်လာတဲ့အခါကျတော့ဟောဒီမျိုးကိုဒီနဲ့ဆိုခွဲမှာပဲတရားတွေအတုကံကြီးရဘူးတရားကိုသုံးတော့အတုကံကြီးရနှောင်ကြီးခဲ့တယ်နှောင်နေမှာကြာတယ်ဘုရားမိုင်းမဆွဲဘူးကဲဒါပြန်ခံရသည်ခန္ဓာ၅ပါးတစ်ပါးပါအဖြစ်တဲ့မရှိသေးကာလပတ်လုံးမိလို့ပြောတဲ့အမျိုးအလောင်းခံတဲ့အမျိုးဒါမှဒီမျိုးရဲ့လွတ်တော့လွတ်ချင်မြန်လေဒီမှာအဲ့ဒါနာကြီးကြီးနဲ့ထောင်မှသဘောကျနာကြီးကြီးနဲ့မထောင်လို့ဒီလိုမျိုးဆိုလို့ရှိရင်ကျွန်တော်တို့သိဖို့မသိဘူးနာကြီးနဲ့ထောင်တော့အော်ဒီမျိုးဆိုတာပေါ်လာဒီကုံထူရတဲ့မျိုးကိုယ်လောင်နေတဲ့မိစ္ဆာကြီးကိုယ်ပိုင်းဒီကမိစ္ဆာရဲ့မျိုးဆိုတာကဘုရားမပွင့်ဒီမျိုးတွေအများအားကြည့်ပါမယ်။မျိုးနဲ့မှမြင်စီပိန်းမိစ္ဆာပုံနဲ့မျိုးရတယ်ရှင်းတယ်။ရှင်းတယ်မလား။ဟုတ်ဒါဖြင့်ခင်ဗျားတို့အပြည့်မသိသေးခန္ဓာရေးပြည့်ကိုမသိသေးကာလပတ်လို့ဒီခါကာလမှာသိလို့မျိုးပါတပတ်ကြခန္ဓာရေးပြည့်ကိုမသိသေးကာလပတ်သူ့ကိုအာရိနဝသာသာဝိနောကိုအာရိနဝဆိုတာအပြည့်သာဝိနောကမြင်ရတာကိုအပြည့်ကငါးပါးရဲ့အပြည့်ကိုမြင်မှသာအမျိုးမျိုးပြောက်
ရှိရတဲ့မိစားပြောင်းပြီးတော့မိစားရတယ်အဲ့ဒါရှိကုန်းလို့မိစားကုန်သွားတဲ့ဥစ္စာဘာတော့ရှိကုန်းလာတဲ့တခါဆိုမိစားကုန်လာတဲ့ဒုက္ခသစ္စာကုန်သမုဒယနဲ့ဒုက္ခကုန်တဲ့အမျိုးဖြစ်အပြည့်ပြီးတဲ့ပုဂ္ဂိုလ်မှာသမုဒယနဲ့ဒုက္ခကုန်ဒုက္ခကုန်လာတဲ့နိဗ္ဗာန်ဟုတ်လားဒုက္ခကုန်မှန်းပြီးတော့နိုင်တယ်ဒီဘက်ကနိုင်ညာဒီဘက်ကပယ်ရမယ်သမုဒယသစ္စာနဲ့ဒုက္ခသစ္စာဒီဘက်ကနိရောဓသစ္စာနဲ့မဂ္ဂသစ္စာပြရဟောကြဒါရင်ဒီဘက်ကနိရောဓသစ္စာနဲ့မဂ္ဂသစ္စာပြရဒီကဒီသစ္စာနှစ်ခုဖြစ်ရင်ဒီသစ္စာဆိုလို့ပယ်ရမကွာဘူးပယ်ရတယ်အဲဒီတော့ကိုဒီလှုပ်ရှားမဲ့သမာတော့မယ်တဲ့ဒီဘက်ကသစ္စာနှစ်ခုအမှန်ဖြစ်ရဒီဒုက္ခဒီဒါကနိရောဓသစ္စာဖြစ်ရဒါကမဂ္ဂသစ္စာဖြစ်ရဒီလိုမျိုးတဲ့သစ္စာအဖြစ်ဆိုဒီကဒုက္ခသစ္စာအဖြစ်ဆိုသိရဆိုတော့ဒီဘက်ကသစ္စာနှစ်ပါးဒီဘက်ကသစ္စာနှစ်ပါးကောင်းပြီဒါဖြင့်သစ္စာနှစ်ပါးကြီးအမိုက်သစ္စာနှစ်ပါးအလိမ္မာသစ္စာနှစ်ပါးကိုခွဲတယ်ဒါကအမိုက်သစ္စာဆိုရဲဒုက္ခနဲ့သမုဒယဒုက္ခဒီဘက်ကနဲ့နေရတာမှတ်တာအလိမ္မာသစ္စာနှစ်ပါးကိုခေါ်ရတယ်ကောင်းပြီကြရင်အလိမ္မာသစ္စာနှစ်ပါးကိုခင်ဗျားတို့ကိုယ်တိုင်အလိမ္မာသစ္စာဉာဏ်ကိုလည်းမရသေးအလိမ္မာသစ္စာလည်းမမြင်ရသေးတဲ့ကာလဘုံပတ်လုံးအမိုက်သစ္စာနှစ်ပါးကိုခင်ဗျားတို့ကျိုးစားနေလို့ဒီပဲဆိုရိုက်မယ်ဆိုရိုက်အလိမ္မာသစ္စာနှစ်ပါးခင်ဗျားတို့ဉာဏ်နဲ့မှမရောက်သေးကာလပတ်လုံးအမိုက်သစ္စာနှစ်ပါးနဲ့ပဲသံဃာထဲမှာပြေးလာတော့ပုံမဲ့ကျွန်တော်မဟုတ်ဘူးအထုလက်ဒါဒီကွာဒီမှာပါကြည့်လေအဲဒီဘုန်းကြီးတောင်းကဒီဘက်သစ္စာကဟောပြီးအဲဒီခြေလိုက်တဲ့အမျိုးမိကလည်းတဲ့အမျိုးဒီအလိမ္မာသစ္စာကိုရှင်းပြနော်အလိမ္မာသစ္စာကဒီဘက်ဒီဘက်ကအလိမ္မာသစ္စာဒီဘက်ကမိုက်သစ္စာသူကဘာသာပါပြင်းနေရအောင်သူကဘာလို့တတ်ပါသိစိကတတ်ပါဒီလိုမျိုးကဲသိစိကတတ်ပါပြအောင်ဒါဘာလို့တတ်ပါလုံးမှာကဲသိစိကတတ်ပါရှင်ဒီကဘာလို့တတ်ပါမလို့ရင်သိစိကတတ်ပါဒီကသိစိကတတ်ပါဖြစ်ပါကောင်းတယ်ဖြင့်သိစိကတတ်ပါမှာလေရှင်းရလို့မှသိစိကတတ်ပါနော်နောက်မှပေါ်လာမယ့်သိစိကတတ်ပါမမျိုးမရှိဘူးမျိုးရှိမျိုးရှိတော့ရှင်းရပေါ်လာတဲ့သိစိကတတ်ပါကဖြင့်ခင်ဗျားတို့မဂ္ဂင်၅ပါးနဲ့သူ့ကိုဖြစ်ဖြစ်ရှင်းတယ်ရှင်းလို့သိစိကတတ်ပါဖြစ်အောင်လုပ်သံဃာတော်သိစိကတတ်ပါဖြစ်အောင်သံဃာတော်မျက်မှောက်ပြီးဒီမှာအတ္တန်ကဖြစ်သံဃာတော်မလို့သေးသေးအတ္တန်ကတို့ပါသံဃာတော်အဆုံးမှာအတ္တန်ကရှိဘောကြသံဃာတော်အဆုံးမှာပါရှိတော့အတ္တကရှိပါကျဲတာနဲ့သံဃာတော်သူဘယ်လိုဖြစ်ချက်ဝေဒနာဆိုဆိုရင်ဝေဒနာသင်ထားတယ်ဥဒ္ဒနိုင်တော့သမုဒယသစ္စာသင်ထားတယ်စိတ်တဏှုဒနာသင်ထားတယ်ဆိုခင်ဗျားတို့တရားဖြူနေဆိုတော့စိတ်လည်းလိုက်တာဒီတနေ့လိုက်ပုံနေကွာပြောတာနော်သူရင်ဘောရစိတ်ကုန်လိုက်ဘုံလို့လားသူရင်ဘောရစိတ်ကုန်လိုက်ဆိုတော့သူရင်ဘောရစိတ်ကုန်လိုက်နေလို့ရှိရင်ဒါသိချပြီးနောက်တော့သူရင်ဘောရစိတ်ကိုဆုံးသွားရတဲ့စိတ်နဲ့ဆိုတော့မှားတယ်သူကဆက်ဆံခင်ဗျားတို့ဖြစ်တဲ့နေကြည့်ရမယ်ဥပဒနာနဲ့ဖြစ်တဲ့နေကြည့်ရမယ်ကြည့်ရတယ်အပြစ်ကိုသိချက်ချင်းပြက်ချက်ချင်းဖြစ်ချက်ချင်းပြက်ချက်ချင်းဖြစ်ငိုးတဲ့ခန္ဓာပါလားလို့ကိုယ်ခန္ဓာပုံမသိဘူးသူကလည်းပြက်ငိုးလိုက်ဆိုတော့ခန္ဓာကြီးကိုယ်ခန္ဓာကိုသိတာတော့အပြစ်သိပြီသိသေးဘူးလားသံဃာရဲ့အပြစ်ကိုသိဘူးဒါကသံဃာဒါကသိသံဃာရဲ့အပြစ်ကိုသိလားဒါတော့သံဃာမုန်းမှမုန်းဘူးမုန်းတာဖြင့်ခဏနဲ့တက်ပြီးဒီသံဃာတရားတွေခြေလုံးမူလေးဆိုတဲ့နဲ့သံဃာပြည့်တယ်မှန်မှန်ကန်ကန်သိပါဒါဖြင့်ဒီသံဃာရဲ့များတော့သံဃာနဲ့ဉာဏ်နဲ့ဟာအခုတော့သံဃာကိုမုန်းဘူးသံဃာဆုံးမှကောင်းမှာပဲဆိုရင်ဉာဏ်ကရက်မလားမရက်ဘူးရက်ပါသံဃာဆုံးမှကောင်းဆိုတော့
င်းတဲ့သုံးမကောင်းမယ်ဆိုတဲ့ဉာဏ်ရလာလို့ရှိရင်သင်္ကတာကငကိုကအသင်္ကတာကအဆုံးပိုင်းချမ်းရှိသင်္ကတာအဆုံးပိုင်းချမ်းရှိသင်္ကတာလက္ခဏာတို့ဟာဥပါရပညာတိဝေယပညာတိဥပါရပညာတိဝေယပညာတိဆိုတဲ့တိုင်းပဲလေဖြစ်ခြင်းရတဲ့သင်္ကတာပြည့်ခြင်းရတဲ့သင်္ကတာဒီဖြစ်ပြမရှိတာကြတာအသင်္ကတာဖြစ်ပြရှိတာကသင်္ကတာဥပါရပညာတိဝေယပညာတိဥပါရဖြစ်ခြင်းဒီပညာတိသင်္ကတာသင်္ကတာလက္ခဏာနိသင်္ကတာသင်္ကတာရိယသင်္ကတာလက္ခဏာနိသင်္ကတာလက္ခဏာတို့ကဥပါရဖြစ်ခြင်းရပညာတိဟောတဲ့ဉာဏ်နဲ့ကြည့်ရင်သင်ရှားတယ်ဝေယဖြစ်ခြင်းရပညာတိသင်ရှားတယ်ဟောဒီဉာဏ်နဲ့ကြည့်ရင်သင်ရှားတယ်သင်္ကတာလက္ခဏာသင်္ကတာလက္ခဏာဘာရှိတယ်လို့မလို့ရှိရင်ဖြစ်ပြတယ်ရှိအဲ့ဒါကြည့်ပြီလားဒါကြည့်ပြီသင်္ကတာလက္ခဏာကိုကြည့်ကြည့်ပြီသင်္ကတာလက္ခဏာကြည့်ပြီးတဲ့အခါကျတော့သင်္ကတာလက္ခဏာဉာဏ်လာလိမ့်မယ်။အော်ဒီစိတ်ပြခြင်းသင်္ကတာကိုဒါဥဒ္ဒနာသိတယ်။ဒါကအခုတော့ပြောပြီးပေါ့။ခဏအိမ်ကြတဲ့အခါကျထိုင်ကြည့်တဲ့အခါကျသင်္ကတာတွေပြောပါလို့ဟုတ်ပါတော့ပညာတိဥပါရဖြစ်ခြင်းပညာတိဟောဒီခဏညာနဲ့သင်ဆိုင်ဝေယပညာတိခဏညာနဲ့သင်ဆိုင်သင်္ကတာလက္ခဏာကိုသင်ဆိုင်သင်္ကနာလက္ခဏာတွေဆက်ဆက်ကြည့်ပြီးဓမ္မတွေဆက်ဆက်ကြည့်ပြီးဒီနေ့ဖြစ်ဖြစ်ကြည့်ပြီးဆိုတာအဲဒါသာလေးတွေလည်းမဟုတ်ဥပါဒပညာဒီဝေယပညာဒီပြောအောင်ဒီမှာလည်းကြောင်ပြောတော့လေဖြစ်တယ်နဲ့ပြတ်တာကြည့်နေဖြစ်တယ်နဲ့ပြတ်တာကြည့်နေဖြစ်တယ်နဲ့ပြတ်တာကြည့်နေဆိုတော့ဒါလေးတော့လည်းတိုင်းဖြစ်တာကောင်းပြီလေကြည့်ပါများပါရင်သင်္ကတာတွေကိုဥဒ္ဒနာဘာဖြစ်လာမဟုတ်ဘူးမင်းလာလို့ရှိရင်ခင်ဗျာသင်္ကတာနယ်တဲ့နေခြင်းလေးလားမနေခြင်းမနေခြင်းတော့ဟာလေသင်္ကတာတွေဆုံးသွားတယ်။အဲဒါဆုံးတော့ဥပါဒလည်းမရှိဝေယမရှိဥပါဒဝေယမရှိတာခင်ဗျားတို့ကမနေခြင်းလို့ဒီကနေ့သင်္ကတာကဆုံးရှိလို့ဆုံးတယ်ဒီနေရာမှာအတ္တန္တအစမ်းထိုးလို့ဆုံးလာတယ်။ဒါကြောင့်အတ္တန္တကအတ္တန္တလက္ခဏာကြီးငါပြဟောပုံဟောပြပါအောင်ဗာမင်းတို့နိဗ္ဗာန်မြင်မရှင်းမဲ့နေမှာငါဆိုရတယ်ငါဆိုရင်လည်းနိဗ္ဗာန်တော့မြင်မမြင်မှာကိုငါဆိုရင်လည်းအတ္တန္တကအတ္တန္တကနိဗ္ဗာန်အတ္တန္တလက္ခဏာကြီးအတ္တန္တလက္ခဏာကိုမြည်တွေကဥပါတော့နာပညာကြီးဖြစ်ချင်းလည်းမမြင်တော့ဝေယနာပညာကြီးအပြည့်လည်းမမြင်တော့ကဲဒီလိုချင်းမမြင်တော့ဒီလိုရင်းရှိတာဘာခေါ်ကြလဲအတ္တန္တနိဗ္ဗာန်ဆိုလိုပြောနိဗ္ဗာန်သင်္ကတာနဲ့ဆက်ပြန်အတ္တန္တဒါဖြင့်သင်္ကတာနဲ့ဆင်းရဲဆုံးအောင်လို့ရှိရင်အတ္တန္တမတွေ့ရဘူးလို့တွေ့ရဒါဖြင့်အတ္တန္တကနိဗ္ဗာန်တွေ့ရတော့မညာဆက်မညာတွေ့သွားတဲ့အခါကျတော့မြေရတဲ့ဆန္ဒမဲ့ကတစ္ဆာအများတို့ကိုယ်ကဖြစ်အောင်လုပ်လို့ရတယ်ဟုတ်ပြီလားအဲ့ဒါဒီဘက်ကရှိခန်းတဲ့အလို့မိကြကုန်တယ်လို့မသိလို့လို့ပြီးဟုတ်ပြီလားရှိခန်းတာတော့ကျုပ်ကနောက်ထပ်မထည့်တော့ခန်းကျုပ်ကနောက်ထပ်မထည့်တော့နောက်မှုကိုပြီးတော့တောက်ခဲ့ရှိသေးတယ်မိကြကျုပ်ကလဲခဲ့တယ်ဒါဖြင့်နောက်ထပ်ခြေရမထည့်နောက်ထပ်မိကြလည်းမလဲတော့ဘူးဘုမှုတရားနဲ့ဒုက္ခချုပ်မချုပ်ဘူးချုပ်တာဒါဖြင့်ဘယ်နဲ့ကြောင်လို့ဆိုဒီအတ္တန္တအောင်ပြီလို့ဟောအတော့ပြန်ဟောအတ္တန္တလက္ခဏာကိုဒီကမနဲ့မြင်လို့ရှင်းအတ္တန္တလက္ခဏာမနဲ့မြင်နေတဲ့အတွက်သိခိုင်းပြီးချက်ဟုတ်သဘောကျဘယ်လိုသဘောကျလဲသိခိုင်းပြီးချက်သိခိုင်းပြီးချက်ကတော့ဘုံရင်းနဲ့ပုံရတယ်ဟောအတ္တန္တရအတ္တန္တမြင်လို့လားမြင်လို့ဒါဖြင့်ဥပါဒနာပညာတိဝေယောနာပညာတိဥပါဒဖြစ်ခြင်းနာပညာတိရှင်းမှတဲ့မထင်ပါဘူးကွာရှင်းမှတဲ့ဒီကနေ့ရှင်းနေတယ်ဝေယောပြည့်ပြည့်မှုရဲ့ဒီနာပညာတိမထင်ပါဘူးကွာအဲ့ဒါဘာလို့ဆိုတော့အတ္တန္တကအတ္တန္တဆိုတာနဲ့အတ္တန္တလက္ခဏာအတ္တန္တလက္ခဏာတွေခွင့်ပြုဖြစ်ပုံကြီးဆိုတော့အတ္တန္တလက္ခဏာဆိုဖြစ်ခြင်းမရှိတာဆိုတာဒါပေမဲ့နိဗ္ဗာန်ကြောင့်ဘောသေးဘူးလားနိဗ္ဗာန်ဆိုချင်းမှုပြောမှုမရှိဘူးတပည့်ကြတန်ချင်းမှုပြောမှုမရှိတာကနိဗ္ဗာန်ချင်းမှုပြောမှုမရှိတာကိုမြင်နေတာကမြင်နေတာဒါဖြင့်ချင်းမှုပြောမှုမရှိတာကကိုယ်ဆင်းရဲနဲ့ဆုံးနိဗ္ဗာန်အဲ့ဒါမြင်နေတာ
မညာတော့ရအဲ့ဒီနှစ်ခုရှေ့ပိုင်းကသစ္စာနှစ်ခုဖြစ်သွားလို့ရှိရင်နောက်ပိုင်းသစ္စာနှစ်ခုကနံသွားတော့မဆိုရတယ်ဆိုတော့ဒါပြန်ခင်ဗျားတို့မှာအတ္တရာဖြစ်လို့ရှိရင်သမှုရိယနဲ့ဒုက္ခဖြစ်အာရိနဝဖြစ်ခဲ့လို့ရှိရင်နိရောဓနဲ့မဂ္ဂဖြစ်ခန္ဓာ၅ပါးကိုပါရသေးလို့ရှိရင်သမှုရိယနဲ့ဒုက္ခဖြစ်ဟုတ်လားခန္ဓာ၅ပါးအပြစ်စပြီးရှုနိုင်လို့ရှိရင်နိရောဓနဲ့မဂ္ဂဖြစ်ရှင်းမလားပြန်ပြောတော့ပါခန္ဓာ၅ပါးလက်ရှိခန္ဓာ၅ပါးပါရခဲ့လို့ရှိရင်သမှုရိယနဲ့ဒုက္ခဖြစ်လက်ရှိခန္ဓာ၅ပါးကိုအပြစ်ရှုနိုင်လို့ရှိရင်နိရောဓနဲ့မဂ္ဂဖြစ်မှာရှင်းသစ္စာလည်းလို့တော့မကိုက်ဘယ်သစ္စာလည်းပဲဟုတ်လားပိုင်သစ္စာလည်းပိုင်တာဒီကပဲသစ္စာနှစ်ခုဒီကပိုင်သစ္စာနှစ်ခုပိုင်ဆိုတော့မဂ္ဂကိုတော့ရောက်နိရောဓညာနဲ့မှညာကိုပိုင်သစ္စာနှစ်ခုဒါရင်ခြေခံတဲ့သစ္စာနှစ်ခုကိုယ်ပိုက်ချတဲ့သစ္စာနှစ်ခုဘောပါခြေခံတဲ့သစ္စာနှစ်ခုခြေခံတဲ့သစ္စာကံပတ်ဒီသမုဒိယဒုက္ခကံလို့ပုပ္ပေတဲ့လက်ထားဆိုတော့ဒီဟာကိုလည်းခင်ဗျားတို့အာရုံယူရနေတယ်ဒါလည်းဝမ်းထဲမှာမထားဘဲနေနေနေအဲ့ဒါကြောင့်ဒါသစ္စာလေးပါသစ္စာဝိညာဉ်ကိုဓမ္မနာမနာရှိဆိုတာခေါ်တော့ကပရိယေအပြန်မြင့်မြတ်တန်တဲ့ဆံဟောတာဒီတည်းသစ္စာလေးပါပါဟောနိုင်တဲ့ဆရာမခင်ဗျားတို့ဝန်မှန်ဆရာတို့မှာနမမှန်ကုန်မှလို့ဆိုတာဒီဝတ္ထုဆုံးသွားပြီသစ္စာလေးပါလည်းပေါ်လာလို့ဆိုတော့ဟုတ်ဘူးသူကရှင်းတယ်ဒီမှာဘာလည်းမပါဘူးမလုပ်ပါရဲ့မပါတော့ဘူးရှင်းညာဒါပြန်ဒီတဏ္ဍာပထမတဏ္ဍာကိုအာယုံပြုပြင်းနေကံအတဏ္ဍာတွတ်နိုင်ပါမလားဘယ်မတွတ်ဘူးငါခန္ဓာကိုဘာခန္ဓာကိုလို့အခုရှိတဏ္ဍာခန္ဓာကိုဟောတယ်သူရှင်းပြပါမယ်ဘုရားခန္ဓာ၅ပါးသံစိတ်ဥဒ္ဓဝဟာရလို့ထားတယ်တဏ္ဍာခန္ဓာကိုပဲသူတို့ကမလုပ်ရင်ဒီနာဘပေါ်ပါသူတို့လုံးဝကမလုပ်မကန်သေးဘူးဟာရမလုပ်မှဆိုရင်ဒီနာဘပေါ်ပါအာယုံကြရတာမလုပ်ဘူးဆိုရင်ဒီနာဘခန္ဓာလေးဘပေါ်ပါဒါနဲ့ဒီတရားတွေတင်တာဟုတ်မဟုတ်ဟုတ်မလားရုပ်မှာတော့ကန်သေးဘူးဟာရလည်းတယ်ဟာဒီဘက်ဟောနာမခန္ဓာလေးဘကျတော့အာယုံကြရတာလုပ်တယ်ရှင်တော့ဒါပြန်ရုပ်မှာတော့ဒီဘက်ခန္ဓာတော့ကန်သေးဘူးဟုတ်လားနာမခန္ဓာလေးဘကျအာယုံကြရဆိုတော့အာရုံတော်ကလှုပ်ချင်းအောင်လေသူကသူကသိဥဒ္ဒါရလို့ဆိုရင်လှုပ်ထားခြင်းယူဝဒနာကတော့သင်္ကရလက္ခဏာခံရကြည့်သင်္ကရဆိုတော့အစရပြီးပြတာသူ့လက္ခဏာကိုပြီးဖို့လို့ပထမသင်္ကတပြီးပြီးတော့သင်္ကတရဲ့လက္ခဏာပြီးဆန္ဒမှာယုံနာကြောင့်ပဲဘာကြောင့်ဖြစ်တယ်ဒီနာမခန္ဓာလေးကတော့အကြောင်းနှစ်ပါးကြောင့်ဖြစ်အာယုဆိုတော့ဒါဒီတရားတွေဒီများပြပြန်ထားလို့ဖြစ်တဲ့တရားယုံနာအားလို့ပြောတယ်။ဒါကြောင့်ဒီသင်္ကတာလည်းအတ္တန်တာတယ်။ဒီကသင်္ကတာတော့ဒီသူတို့သင်္ကတာရဲ့လက္ခဏာငါတော့မသိသေးဘူး။သင်္ကတာလည်းသိ။ဆရာဘုန်းကြီးတို့ပြောတယ်ကိုယ်လည်းတော့ရေးမိတယ်။ယုတ်ကြီးတို့ဒီများပြပြန်ထားလို့ဖြစ်တယ်။နာမနာခန္ဓာလေးပဲသူများဆိုတော့နှစ်ပါးပြပြန်ထားလို့ဖြစ်တော့သင်္ကတာတော့မသိသေးဘူး။အဲဒီတရားသင်္ကတာတွေဟာရှင်းသင်္ကတာတွေကဥပ္ပန္နလည်းပြီးပြီကိုထွန်းသင်္ကတာလက္ခဏာကြီးကိုယူပြီးတော့ကွာသင်္ကတာပြီးတာလေဆရာသင်္ကတာလက္ခဏာပြီးတာဆရာဟုတ်ပြီလားလူပြီးတာလည်းဆရာဟုတ်လားလူလက္ခဏာပြီးတာလည်းဆရာလူဆိုတော့ဘုံကူရဘုံကောင်းဖို့ဆိုတော့လူလက္ခဏာရတဲ့ဒီထဲမှာတခြားရှိပြောက်ပြောက်မလူသူကလူပြီးတာကလူလက္ခဏာပြီးတာကဒီမှာသင်္ကတာပြီးတာကဖြာသင်္ကတာလက္ခဏာပြီးတာဝိသင်္ကတာပြီးပြီးချုပ်ဖို့ဘူးဘူးလားပြန်တစ်ခေါက်လည်းမသုံးတော့ဒီတရားသင်္ကတာတရားလို့ဒီဘူးလည်းထားတာတော့မေးတယ်ဒီဘက်ကကံကျုပ်လို့ထားတာကံကျုပ်လို့ဟာပြီးပြည့်စုံရင်ရုပ်ဝေဒနာမပေါ်ဘူးလေအဲဒါဘာတရားဆောင်ဒီနာမခန္ဓာလေးပါတော့ဘယ်နာမခန္ဓာမဆိုအောင်ကြော်တော့မကြည့်ပြန်ပေါ်ပါကောင်းပါမပေါ်ပါဘူးမပေါ်လို့ရှင်ဒီဘာတရားဆောင်သင်္ကတာဆရာရဲ့သင်္ကတာဆရာတို့ကြည့်ပြီဒါဘူးရှင်းတတ်ပါပြီထို့သောနိဗ္ဗာန်လို့ဆိုသင်္ကတာကြီးကိုလည်းရောက်ပါလေသင်္ကတာလက္ခဏာကြီးမှရောက်ပါလားသင်္ကတာလက္ခဏာကြီးမှရောက်သင်္ကတာလက္ခဏာဆိုတော့ဒါကြောင့်ဘောကညာတတ်တယ်
သံဃာလက္ခဏာပြီးတာကိစ္စပြင်းလို့အောင်အဲ့ဒါသံဃာလက္ခဏာနည်းလို့ငါတို့ဘာလို့တော့ပေါ်တော်တိုင်းဟောထားတာကဥပ္ပါဒပညာဒီဝေယပညာဒီမင်းပြန်ဖြစ်ဦးဥပ္ပါဒနဲ့ဝေယမင်းပြန်ဖြစ်ဦးဟုတ်ပါဖြစ်ပြလို့ဉာဏ်ဖြစ်ရအောင်ဒါကသံဃာလက္ခဏာသွားနေရှင်းဒါသံဃာလက္ခဏာဘယ်လက္ခဏာရှိဖြစ်တဲ့လက္ခဏာရှိဒါဖြင့်ခင်ဗျားတို့တဲ့ကမ္မထံတစ်ခုဖြစ်တတ်ကြည့်ပြောမကြည့်ရဘူးကြည့်ရပါကြည့်ရတာဖြစ်တယ်နဲ့ပြတ်တယ်ဖြစ်တယ်နဲ့ပြတ်တယ်ဖြစ်တယ်နဲ့ပြတ်တယ်ပဲလို့ဇာနေကမြင်ကိုယ်တွင်းကမြင်ဟာသံဃာလက္ခဏာမြင်ဒီဘက်ကနေကမြင်တာဒီဘက်ကမြင်တာသံဃာလက္ခဏာမြင်တာဘယ်လိုမြင်တာလဲဘယ်ဘက်ကမြင်ကြိုးစားရှုမြင်ကြိုးစားရှုဆရာဘုန်းကြီးကမြင်ကြိုးစားရှုကသံဃာလက္ခဏာကိုစိတ်ကြည့်ပြပါသံဃာလက္ခဏာကိုစိတ်ကြည့်ပြပါသံဃာလက္ခဏာကြည့်ပြလို့တွင်းကသံဃာကပြရတယ်သံဃာလက္ခဏာပြရတယ်ကျင်းပါကျောင်းကလည်းပြရတယ်ဖြစ်တယ်သံဃာကိုခေါ်တာနာအောင်ကြတော့ဖြစ်တယ်ဆိုသံဃာပြရတယ်သံဃာလက္ခဏာပြတော့ကိုတဲ့စိတ်ကြမ်းနေမှာပြရတယ်သံဃာလက္ခဏာကဥပါဒပညာဒီဝိယပညာဒီဉာဏ်ကြည့်กว่าကျင်းလားဘာမှမဟုတ်ဘူးကတော့ဘာမြင်ကြည့်ရမှာလဲသံဃာမြင်ကြည့်လက္ခဏာမြင်ကြည့်ရလက္ခဏာမြင်ကြည့်ရမယ်လက္ခဏာမြင်ကြည့်ရတဲ့အခါကျတော့လက္ခဏာမြင်ကြည့်တော့ဘုန်းကြီးအချင်းချုပ်သုံးတယ်ဖြစ်ပြနေရမောင်းဆုံးဒီသံဃာလက္ခဏာကုန်တော့သုံးတဲ့သံဃာလက္ခဏာကိုလို့လားသံဃာလက္ခဏာကုန်လို့ရှိရင်ဘယ်လိုစားထုတ်လို့အတ္တလက္ခဏာပေါ်လာရှင်းသံဃာလက္ခဏာကုန်သွားပြီခင်ဗျားတို့သံဃာဆိုလို့ရှိရင်မုံပြီးသုံးပြီးဆိုတော့ဒီမှာကဖြစ်တော့ဖြစ်ပြီးအတ္တလက္ခဏာမမြင်ဘူးအတ္တလက္ခဏာဘာလို့လဲဆိုတော့ပြောတာမင်းတို့ကမြင်တာမမြင်တာမင်းမရှင်းနေမှာဆိုတယ်သူပြောတယ်ဥပ္ပါဒနာပညာရှိဥပ္ပါဒဖြစ်ခြင်းနာပညာရှိမဉ္ဇဏ်နဲ့မရှင်းဘူးကွာဘုရားပြောခြင်းကနာပညာရှိမဉ္ဇဏ်နဲ့မရှင်းဘူးကွာဖြစ်ခြင်းကိုရှင်းမရှင်းလို့ရှိရင်အဲ့ဒါနိဗ္ဗာန်နဲ့မှာဘောရဖြစ်ခြင်းကိုရှင်းမမြင်ဘူးလားဖြစ်ခြင်းကိုရှင်းမမြင်ရင်ကံရဖြစ်ခြင်းကိုရှင်းမမြင်တော့ပါဘူးဆိုရင်ဘူးလားအတ္တဒါခင်ဗျားတို့သံဃာကနေဖုံးအောင်လဲအတ္တရောက်မယ်သဘောကျသံဃာဖုံးရင်သံဃာဖုံးအောင်ကိုညာနဲ့ဆန်းတယ်လို့ရှင်သုံးချက်နဲ့ကျအတ္တဉာဏ်နဲ့ညာတာမညာတာဒါပြန်ရတဲ့ဘုရားဉာဏ်နဲ့နိဗ္ဗာန်ဉာဏ်နဲ့သံဃာနဲ့သုံးနိုင်မလားမညာတာအတ္တနိဗ္ဗာန်ဉာဏ်နဲ့ဆိုတော့ဟောတာကလည်းသံဃာရှိပြီသံဃာလက္ခဏာသိရင်တို့ပြီသစ္စာတစ်ပါးကိုပဲရတယ်သစ္စာတစ်ပါးတော့နဲ့ဩဇာကိုမစွမ်းနိုင်ဘူးဒီဘက်ကသမုဒိယသစ္စာနဲ့ဒီဘက်ကဒုက္ခသစ္စာနဲ့ဩဇာဒီဘက်ကမြေရတဲ့သစ္စာနဲ့ဒီဘက်ကမဂ္ဂသစ္စာနဲ့ကိုယ်ပိုင်ကဖြစ်လာဒီလိုဆိုလို့ရှိရင်ကျွန်တော်တို့ကကမ္မထမ်းမှာလမ်းဆောင်ပြန်တော့လိုက်တယ်လို့အောင်တယ်ရှင်းမလားဒါကနိုင်ကြည့်ပြီးတော့ကြတယ်နော်